ပထမဆုံးစာတမ်းလေးကိုကြည့်လိုက်ရအောင်ကိုယ့်အိမ်လို့သဘောထားပြီးနေပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက make yourself at home လို့ပြောလို့ရတယ် make yourself at home ပေါ့နော်အတိတ်ပဲကတော့ကိုယ့်အိမ်လို့သဘောထားပြီးနေပါလို့ပြောတာပဲဖြစ်ပါတယ်မနက်စာအဆင်သင့်ဖြစ်ပါပြီလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက breakfast is ready လို့ပြောလို့ရတယ် breakfast is ready ပေါ့နော်အတိတ်ပဲကတော့မနက်စာအဆင်သင့်ဖြစ်ပါပြီလို့ပြောတာပဲဖြစ်ပါတယ်နေ့လယ်စာအဆင်သင့်ဖြစ်ပါပြီလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက lunch is ready လို့ပြောလို့ရတယ် lunch is ready ပေါ့နော်အတိတ်ပဲကတော့နေ့လယ်စာအဆင်သင့်ဖြစ်ပါပြီလို့ပြောတာပဲဖြစ်ပါတယ်ညစာအဆင်သင့်ဖြစ်ပါပြီလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက dinner is ready လို့ပြောလို့ရတယ် dinner is ready ပေါ့နော်အတိတ်ပဲကတော့ညစာအဆင်သင့်ဖြစ်ပါပြီလို့ပြောတာပဲဖြစ်ပါတယ်အမြဲတမ်းအမှန်တရားခါတယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာကThe truth is always better လို့ပြောလို့ရတယ် The truth is always better ပေါ့နော်အတိတ်ပဲကတော့အမြဲတမ်းအမှန်တရားခါတယ်လို့ပြောတာပဲဖြစ်ပါတယ်ဘယ်သူမှငါ့ကိုမတားနိုင်ဘူးလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက Nobody can stop me လို့ပြောလို့ရတယ် Nobody can stop me ပေါ့နော်အတိတ်ပဲကတော့ဘယ်သူမှငါ့ကိုမတားနိုင်ဘူးလို့ပြောတာပဲဖြစ်ပါတယ်လူတိုင်းမှာအမားရှိတယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက Everyone has fault လို့ပြောလို့ရတယ်Everyone has fault ပေါ့နော်အတိတ်ပဲကတော့လူတိုင်းမှာအမားရှိတယ်လို့ပြောတာပဲဖြစ်ပါတယ်ငါမင်းတို့အရန်ဂုဏ်ယူတယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I am very proud of you လို့ပြောလို့ရတယ် I am very proud of you ပေါ့နော်ငါမင်းတို့အရန်ဂုဏ်ယူတယ်လို့ပြောတာပဲဖြစ်ပါတယ်စတင်မှုအတွက်အချိန်ကြာပြီးအချိန်တန်ပြီလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက it is time to begin လို့ပြောလို့ရတယ် it is time to begin ပေါ့နော်အတိတ်ပဲကတော့စတင်မှုအတွက်အချိန်ကြာပြီလို့ပြောတာပဲဖြစ်ပါတယ်မင်းရဲ့အိမ်မက်တွေအားလုံးအမှန်တကယ်ဖြစ်လာပါသေးလို့ပြောချင်တယ်ဆိုရင်တော့အင်္ဂလိပ်လိုပြောလို့ရတာက May all your dream come true လို့ပြောလို့ရတယ် May all your dream come true ပေါ့နော်အတိတ်ပဲကတော့မင်းရဲ့အိမ်မက်တွေအားလုံးအမှန်တကယ်ဖြစ်လာပါသေးလို့ပြောတာပဲဖြစ်ပါတယ်အင်္ဂလိပ်စာလေ့ကျင့်ကြရအောင်အင်္ဂလိပ်စာလေ့ကျင့်ကြစို့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက Let's practice English လို့ပြောလို့ရတယ် Let's practice English ပေါ့နော်အတိတ်ပဲကတော့အင်္ဂလိပ်စာလေ့ကျင့်ကြရအောင်လို့လေ့ကျင့်ကြစို့လို့ပြောတာပဲဖြစ်ပါတယ်အုံးစီလိမ့်မှာပေါ့နော်အုံးစီလိမ့်မှာလို့ပြောချင်တယ်ဆိုရင်တော့ do while on the hair လို့ပြောလို့ရတယ် do while on the hair ပေါ့နော်အတိတ်ပဲကတော့အုံးစီလိမ့်မှာလို့ပြောတာပဲဖြစ်ပါတယ်ငါ့ကိုဂရီပေးပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက promise me လို့ပြောလို့ရတယ် promise me ပေါ့နော်အတိတ်ပဲကတော့ငါ့ကိုဂရီပေးပါလို့ပြောတာပဲဖြစ်ပါတယ်ဘေးကိုနည်းနည်းလေးရွှေ့ပေးပါဘေးကိုနည်းနည်းလေးတိုးပေးပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက move aside a little လို့ပြောလို့ရတယ် move aside a little ပေါ့နော်အတိတ်ပဲကတော့ဘေးကိုနည်းနည်းလေးတိုးပေးပါလို့ပြောတာပဲဖြစ်ပါတယ်နောက်ဆုတ်ပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက move back လို့ပြောလို့ရတယ် move back ပေါ့နော်အတိတ်ပဲကတော့နောက်ဆုတ်ပါလို့ပြောတာပဲဖြစ်ပါတယ်ငါအမားပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက my mistake လို့ပြောလို့ရတယ် my mistake ပေါ့နော်အတိတ်ပဲကတော့ငါအမားပါကျွန်တော်အမားပါလို့ပြောတာပဲဖြစ်ပါတယ်ငါအမားမဟုတ်ဘူးကျွန်တော်အမားမဟုတ်ဘူးလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက not my mistake လို့ပြောလို့ရတယ် not my mistake ပေါ့နော်အတိတ်ပဲကတော့ကျွန်တော်အမားမဟုတ်ပါဘူးလို့ပြောတာပဲဖြစ်ပါတယ်အနောက်မှာပြန်လာခဲ့မယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I will come back later လို့ပြောလို့ရတယ် I will come back later ပေါ့နော်အတိတ်ပဲကတော့ကျွန်တော်နောက်မှပြန်လာခဲ့မယ်လို့ပြောတာပဲဖြစ်ပါတယ်ဒီမှာဒီနေ့ညအိပ်ပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက sleep here tonight လို့ပြောလို့ရတယ် sleep here tonight ပေါ့နော်အတိတ်ပဲကတော့ဒီမှာဒီနေ့ညအိပ်ပါလို့ပြောတာပဲဖြစ်ပါတယ်မင်းကကိုယ်သေးတုံးကိုတူးနေတာပဲလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက you did your own great လို့ပြောလို့ရတယ် you did your own great ပေါ့နော်အတိတ်ပဲကတော့မင်းကကိုယ်သေးတုံးကိုတူးနေတာပဲလို့ပြောတာပဲဖြစ်ပါတယ်ငါဘာမှမသိချင်ဘူးလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာကI don't want to know anything လို့ပြောလို့ရတယ် I don't want to know anything ပေါ့နော်အတိတ်ပဲကတော့ငါဘာမှမသိချင်ဘူးကျွန်တော်ဘာမှမသိချင်ဘူးလို့ပြောတာပဲဖြစ်ပါတယ်ငါအဲ့ဒါကိုငါမျက်စိနဲ့ကိုယ်တိုင်မြင်ခဲ့တာကျွန်တော်အဲ့ဒါကိုကျွန်တော်မျက်စိနဲ့ကိုယ်တိုင်မြင်ခဲ့တာပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I saw it with my own eye လို့ပြောလို့ရတယ် I saw it with my own eye ပေါ့နော်အတိတ်ပဲကတော့အဲ့ဒါကိုကျွန်တော်မျက်စိနဲ့ကိုယ်တိုင်မြင်ခဲ့တာပါလို့ပြောတာပဲဖြစ်ပါတယ်အရန်အဝေးကြီးကိုမသွားပါနဲ့လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက
don't go too far လို့ပြောလို့ရတယ် don't go too far ပေါ့နော်အတိတ်ပဲကတော့အဝေးကိုအရန်ကြီးမသွားပါနဲ့လို့ပြောတာပဲဖြစ်ပါတယ်ခပိုင်းနိုင်ကိုသတိထားပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက beware of pickpocket လို့ပြောလို့ရတယ် beware of pickpocket ပေါ့နော်အတိတ်ပဲကတော့ခပိုင်းနိုင်ကိုသတိထားပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်အမေကမီးဖိုချောင်ထဲမှာပါလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက my mother is in the kitchen လို့ပြောလို့ရတယ် my mother is in the kitchen ပေါ့နော်အတိတ်ပဲကတော့ကျွန်တော်အမေကမီးဖိုချောင်ထဲမှာဖြစ်ပါတယ်လို့ပြောတာပဲဖြစ်ပါတယ်ကျွန်တော်တရုတ်အစားအစာတွေကိုကြိုက်တယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I like Chinese food လို့ပြောလို့ရတယ် I like Chinese food ပေါ့နော်အတိတ်ပဲကတော့ကျွန်တော်တရုတ်အစားအစာတွေကိုကြိုက်နှစ်သက်တယ်လို့ပြောတာပဲဖြစ်ပါတယ်မင်းကြည့်ရတာဖျားနေတဲ့ပုံပဲလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက you look sick လို့ပြောလို့ရတယ် you look sick ပေါ့နော်အတိတ်ပဲကတော့မင်းကြည့်ရတာဖျားနေတဲ့ပုံပဲလို့ပြောတာပဲဖြစ်ပါတယ်ငါစိတ်ကိုငါမထိန်ချုပ်နိုင်ဘူးကျွန်တော်စိတ်ကိုကျွန်တော်မထိန်ချုပ်နိုင်ဘူးလို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I can't control my mind လို့ပြောလို့ရတယ် I can't control my mind ပေါ့နော်အတိတ်ပဲကတော့ကျွန်တော်စိတ်ကိုကျွန်တော်မထိန်ချုပ်နိုင်ဘူးလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်သူမရဲ့အပြုံးလေးကိုသတိရတယ်လို့ပြောချင်တယ်ကျွန်တော်သူမရဲ့အပြုံးလေးကိုလွမ်းတယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I miss her smile လို့ပြောလို့ရတယ် I miss her smile ပေါ့နော်အတိတ်ပဲကတော့ကျွန်တော်သူမရဲ့အပြုံးကိုလွမ်းတယ်လို့ပြောတာပဲဖြစ်ပါတယ်ငါမင်းကိုအရန်ချစ်တယ်လို့ပြောချင်တယ်ဆိုရင်အင်္ဂလိပ်လိုပြောလို့ရတာက I love you so much လို့ပြောလို့ရတယ် I love you so much ပေါ့နော်အတိတ်ပဲကတော့ငါမင်းကိုအရန်ချစ်တယ်လို့ပြောတာပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲမိတ်ဆွေတို့ဒီဗီဒီယိုကြည့်ပြီးလို့တစုံတရာကြိုးရှိရလို့ခံစားရဆိုရင်ကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်